Jua Lowe ha, Aro Bijara Atan, Kabako Kapinyadri, Charama, Yadamu a game as owner, Oka Pinyad the Kupibi, Kaba a Chandono, Pinyadri Dega, the Kupile, the Mata Jabari. Takutan and Satin Puzi Tare, Ima Jua Lowe, the Kuna Vandri Mama, Tishi Kachara and Onang and Daria, and Orgi Pika Jabi, Enijim Witane, a tall ego sent to the Pinyad Kupi, a Lemata Kacharaba. A Pimanga Chi, Tipinya and the Kuha, the Dolly who sent you ten up me, a drinker Lila Chima Soino, Nunyans of Webbianiao, to me and my Pibari. Witangaro, Kabako Pinya Pian Wari, Roosty Etan, and my business in a Chimpala Pippi, you are Lowe Maro, my business in Lowa Machibe, a little Namada, and I am a bean, the Pires in the Bashini Rachon, a Dolly who two sons in Lule, the Mayama Pibari. Tabi, Yama, you are Lowe, Nya Tolumia. Mabiamatane, and I'm Julumia John, a tall little pin tammy, a chaco cabinet, nepega, fight darigo, don't know see Kira Pibari. He looked two jarra with the daripi, a bucho matola my cona chadwine, where I lulu, two guacu pietan, the jadriga, Kabajaka fight dari dress, Sinkomu, a gigi pilabi, Lashala jarre, never kulule, pilaka jaraba. At the gama puetan surezakaha, Lulene pila kira mohobabu. To get 2 years fight darine, Swenabe Peter fight darida. Chile Loga Pidlo, a Jasasan, a Quepia Manana to the Jare, then when we were Pibari. That young, Lowe Loga, my Chile and Jare fight darigole, Kaba Channel fight daripi, Tamaya Oma Pibi, Lemio number 2 fight darri in Nele, Lacanja, my Pibari. Dilo Pionida, Kongochin Kuchimbio, Piosoni, I'm Ho Babu. Yaku Name Gini, you have seen it, one champion should look at Pam Wordine, Chinto Gin, Tina Oma Pibari. Deep Wordigo, Abbe Jare Peter Duha. ไฟเตอร์เนี่ยเอาจริงๆตะเนี่ยทุบตัดพี่တော့အကွဲပြင်းနဲ့ဖျော်မှုစမ်းစမ်းထုတ်တတ်တာကိုပဲကြီးကျင်ကြတာဖြစ်ပါတယ်ဒါပေမဲ့ဒီလိုပွဲမကြီးအောင်ဆိုတာ အလဲထိုးနိုင်မှာသာအနိုင်ရမှာဖြစ်တဲ့အတွက်ပွဲစကြဲကဖိုက်တာနှစ်ယောက်စလုံးဟာတအုပ်နဲ့တအုပ်အမောက်သိမ့်နိုင်ဖို့ကဥတီထိုးသက်ကြတာဖြစ်တဲ့အတွက်အင်မတန်ကြမ်းတမ်းတဲ့ပွဲစဉ်တစ်ခုစီကိုခေါ်ဆောင်သွားမှာဖြစ်ပါတယ်ဒါမြန်မာရိုးရလက်ဝေးရဲ့ဖျော်ဖြေမှုစံနဲ့ပြောင်းတစ်ခုသာဖြစ်ပြီးမြန်မာဖိုက်တာတွေနဲ့ပေးသက်တွေကနှစ်သက်ကြပါမယ်နိုင်ငံခြားဖိုက်တာတွေကတော့လက
ကျွန်တော်တို့ကအမပဲစနစ်မရှိတာကြောင့်နေ့စနစ်ပိုင်းမှာအားနည်းခဲ့ကြတဲ့အဖြစ်ချိန်ကကြအပိုင်းမှာလည်းအားနည်းနေစေဖြစ်ပါတယ်။လက်သေးတွဲလုံးကွန်ဘိုပိုင်းမှာလည်းလိုအပ်ချက်တွေကတဘောတွင်ဖြစ်လို့နေသေးတဲ့ဆိုတာကိုတော့လက်ခံရအောင်မှာလည်းဖြစ်ပါတယ်။ဒါကြောင့်မို့ထိုင်းလောကကဖိုက်တာတွေဟာရိုးဝါလက်ဝဲကိုဒီနေ့တည်းလမ်းမောင်းနေကြတာဖြစ်ပြီးတော့နေ့စနစ်မရှိတဲ့ပညာရေးအဖြစ
ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်ဒီဇင်ဘာလအတွင်းမှာဒီနေ့ကျွန်တော်တို့ရဲ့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 ဒီဇင်ဘာလအတွင်းမှာဒီနေ့ကျွန်တော်တို့
ချက်တွေကိုဆက်လက်ထိန်းသိမ်းရမှာဖြစ်သလိုအားနည်းချက်တွေကိုလည်းပြင်ဆင်ကြရမှာဖြစ်ပါတယ်။အဲ့ဒီလိုမဟုတ်ပဲခေါင်းမမာနဲ့လှေချီထိုးရိုးရိုးပဲလုံးနေအောင်မယ်ဆိုရင်တော့တိုးတဲ့တင်းတလောက်မတိုးတော့ပဲဝလုံးကောင်းတဲ့ဒါလာတာတဲ့ပညာအဖြစ်နဲ့တခဲရသွားမှာဖြစ်ကြောင်းဖော်ပြပေးလိုက်ရပါတယ်ခင်ဗျာ။နောက်လာမယ့်ဗီဒီယိုတွေမှာလည်းဒီလိုမျိုးလက်ဝဲနဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့ကမ္ဘာကိုယ်ခံပညာရပ်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့မြန်မာစပေါ့နယူ Facebook Page နဲ့ YouTube Channel လေးကို Like Subscribe လုပ်သွားပြီးကြာဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်